ကဲအခုကျွန်တော်ဆိုလို့ရှိရင်ကိုလူတွေလက်ထဲကို iPhone 15 series တွေလည်းရောက်နေလောက်ပြီလို့ထင်ပါတယ်ဒီနေ့ကျွန်တော်ကလည်းအဲ့ဒီ iPhone 15 series တွေနဲ့တွဲသုံးလို့ကောင်းတဲ့ AI တစ်ခုအကြောင်းကိုပြောပြမယ်ဆိုတော့အဲ့ဒီ AI ကရိုးရိုး AI တော့မဟုတ်ဘူးအာမခံတစ်နှစ်ပါတဲ့ AI ဆိုတော့ AI ဆိုလို့လည်းအဝေးကြီးလည်းပြေးမမြင်နေအောင်ကျွန်တော်ပြောမှာကဟောဒီ hack AI class အကြောင်းကိုပြောပြမှာဆိုတော့ကိုလူတွေတစ်ချက်စဉ်းစားကြည့်ပါ iPhone 15 Pro Max တစ်လုံးကို360ကျော်ပြီးဝေပြီးတော့မှအခက်မတင်လက်ထဲကလွတ်ကျသွားရလို့ရှိရင်မှန်ကွေးသွားလဲဆိုတော့ဆိုတော့အခုလိုဆိုင်အောင်တဲ့ခါမှာဆိုလို့ရှိရင်ကိုကပြင်ဖို့အတွက်ပတ်စံတက်နိုင်နေဆိုရင်တော့လဲဖို့မှန်ကမနည်းရှာမယ့်အနေထားဖြစ်နေတာဆိုတော့တိုက်ဆိုင်စွာနဲ့ပဲဒီ iPhone 15 series မမိတ်ဆက်ခင်ကလေးက hack ကနေပြီးတော့မှကျွန်တော်ကိုဒီ iPhone 15 Pro Max အတွက်ကိုမှန်မကွေးတွေကာပါတွေပို့ပေးထားတယ်ဆိုတော့ကျွန်တော်ကလည်း iPhone 15 Pro Max နဲ့ထဲကိုရကလေးကအဲ့ဒီ hack AI class နဲ့hack clear case ကိုကျွန်တော်တက်ပြီးတော့မှစမ်းသုံးခဲ့တယ်ဆိုတော့ဒီနေ့အဲ့ဒီအာမခံတစ်နှစ်ပါတယ်ဆိုတော့ hack AI class အကြောင်းကိုပြောပြပေးမယ်ဆိုတော့ပထမဆုံးဘာမှမပြောခင် hack brand နဲ့မိတ်ဆက်ပေးခြင်းနဲ့ပေါ့နော် hack က hack and yellow case နဲ့နာမည်ကြီးတယ်ဆိုတော့အဲ့ဒီတော့က anti yellow case ဆိုတာက silicon cover အချီကို6လအာမခံပေးထားတယ်အခုကျွန်တော်တက်ထားတဲ့ဒီ case ပေါ့နော်ဆိုတော့သူက3နေ6လအတွင်းမှာဘာကြောင့်ဝါဝါအစ်စ်တစ်ခုချက်ချင်းပြန်လဲပေးတယ်ဆိုတော့အဲ့လိုမျိုး brandy ခက်ချမ်းချမ်းနေနေအလုပ်လုပ်လို့ကျွန်တော်လည်းစိတ်ဝင်စားလို့လိုက်ကြည့်ဖြစ်တာကတော့ကြာပြီဆိုတော့3နေ6လအတွင်းဘာကြောင့်ဝါဝါချက်ချင်းပြန်လဲပေးတယ်ဆိုရင်တော်တော်ကြီးကြမ်းနေလို့ထင်တယ်အဲ့သူ့ကို3ပြည့်တွေလည်းအများကြီးရှိပါလိမ့်မယ်ဆိုတော့ဒီ hack brand မှာဆိုလို့ရှိရင် hack anti yellow case နဲ့အခုကျွန်တော်ပြောမယ်hack ingress เนี่ยจะ product นี่เลยชื่อดีเลยป่ะเนาะดี hack signature case เนี่ย hack fully functional case ด้วยป่ะสรุปดี product นี่อาจารย์เราจะไม่ไม่เปล่าหรอกป่ะเนาะสรุปอดีตก็ดี hack brand เนี่ยปูไปแล้วมายินดีต้อนรับโล flashback เนเน่นี่ตาเปลี่ยนปะไปแล้วป่ะสรุปอะคุมาตะเก้ set light ขึ้นเลยเราพวก hack ingress อาจารย์ก็เสร็จเปล่าจ้ะป่ะสรุปเราเนี่ยดี iPhone 15 Pro Max ยาลากระเดกอ่ะไอ้ hack ingress ก็เก็บไปแล้วมาเอาอยู่นะสรุปตัวเนี่ยมันก็อถูกอ่ะติ๊นๆเนี่ยประมาณน่ะเว้ยเปียအဲ့တော့ပြုတ်ကျသွားမယ်ဆိုရင်တော့ပို့ပြီးတော့မှကာဝေးမှုပေးနိုင်တယ်။တုံးသွားတာပိုကောင်းတယ်ဆိုတဲ့ feeling ကိုပေးတယ်။အဲ့တော့ပထမဆုံးအနေနဲ့သူရဲ့ branding အကြောင်းအနေနဲ့ပြောပြပေးမယ်ပေါ့နော်။ hack က branding ပေးတာတော့အတော်ကျန်းနေလို့ပြောလို့ရတယ်ဗျ။ဒီ hack AI class အတွက်ကို branding 1 year တော့ပေးထားတယ်ပေါ့နော်။အဲ့တော့ကိုရီးယားက3နေရင်တစ်နှစ်အတွင်းဘာကြောင့်ကွယ်ကွယ်အတိတ်တစ်ချက် free ပြန်လဲပေးတယ်လို့ပြောတယ်။အခုလို့လို့မရှင်းပါဆိုလို့တစ်ချက်ပြန်ပြောရမယ်။တစ်နှစ်အတွင်းဘာကြောင့်ကွယ်ကွယ်အတိတ်တစ်ချက် free ပြန်လဲပေးတယ်။ဆိုတော့ဒီလို brand တွေပေးရတာကလည်းသူတို့ရဲ့ product quality အပေါ်မှာဒါယုံကြည်မှုအပြည့်အဝရှိတယ်ဆိုတာကိုသိတာ။အဲ့တော့ဒီ hack AI class ဘူးလို့ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်း brandy gap ပါတယ်။ကိုရီးယားသူတို့စီတွားပြီးတော့မှဝယ်ကက်လိုက်ပြီဆိုတာနဲ့ဒီ brandy gap မှာ stat date နဲ့ဒီ phone model တွေကိုသူတို့ဒါရေးပြီးလိုက်လိမ့်မယ်။အဲ့တော့ကိုရီးယားတုံးနေရင်လည်းအခက်မသင့်꿰သွားခဲ့သည်ရှိတော့ဒီ brandy gap ရဲ့꿰သွားတဲ့မှန်ရဲ့ဒီဘူးလေးရဲ့ကိုယူသွားပြီးတော့မှသူတို့စီပြန်တွားလိုက်ရုံပဲ။အဲ့သူတို့ကချက်ချင်းဟာဗာအမေးမေးမှမရှိပဲနဲ့အတိတ်တစ်ချက် free ထပ်ပြလိုက်လိမ့်မယ်ပေါ့နော်ဆိုတော့အဲ့လိုကိုရုပ်ရှင်တယ်ဆက်ပြီးတော့မှဒီလို branding တွေပြီးခဲ့တဲ့လူရဲ့ချက်ဖြစ်တဲ့သူတို့ရဲ့ product quality အကြောင်းပြောပြပေးမယ်ဆိုတော့ကျွန်တော်ကဒီမှန်ကွဲတစ်ခုမှာကတ်တဲ့ခါမှာဆိုလို့ရှိရင်အရင်အကြီးဆုံးကကော်သားကောင်းကောင်းနဲ့မြင်မြန်ကတ်သွားဖို့လိုတယ်ကတ်ထားလို့အကြာကြီးတုံးပြီးတော့မှပြန်ခွာမယ်ဆိုလို့ရှိရင်လည်းကော်သားတွေမကြံခဲ့ဖို့လိုတယ်ဆိုတော့အဲ့ဒီတွေ AI glass မှာဆိုလို့ရှိရင် hack super flash glue ကိုသူတို့ကတုံးထားပြီးတယ်ဆိုတော့ကဲရတာခွာရတယ်လွယ်သလိုပြန်ခွာမယ်ဆိုလို့ရှိရင်လေကော်သားတွေမကြံခဲ့ဘူးပေါ့နော်ပြီးတော့သူတို့ဒီမှန်သားအတွက်ကိုလည်းလုံးဝ premium raw material တွေကိုတခြားရွေးချယ်ပြီးတော့မှတုံးထားပေးတယ်လို့ပြောတယ်ဆိုတော့အပေါ်ကကုန်တွေကိုလည်းသူတို့တခြားလေး give site ထားပြီးတယ်ပေါ့နော်ဆိုတော့အဲ့ဒီကောင်လေးကကျွန်တော်တို့ဒီမှန်မကွဲအပေါ်မှာအခြေရာတွေအစင်းရာတွေမဖြစ်အောင်လို့ give site တဲ့နေရာမှာအရေးပါတယ်ပေါ့နော်ဆိုတော့အဲ့ဒါလည်း good တယ်နောက်ပြီးတော့ကျွန်တော်တဘောကြတာက hack မြန်မာအနေနဲ့ကသူတို့ရဲ့ဒီတဲ့ special service အနေနဲ့ကျွန်တော်ရဲ့ phone man တွေ phone case တွေ phone body တွေကိုတန်ရှင်းလုပ်ဖို့အတွက်ကို hack cleaning liquid spray တွေထည့်ပေးထားသေးတယ်ပေါ့နော်အဲဒါလေးကတော့ဒီ AI glass ကိုဝယ်မှမဟုတ်ပါဘူးတခြားဒီ case တွေပါတွေဝယ်မယ်လို့ရှိရင်လည်း cleaning liquid spray ကပါလာမှာပါပဲနောက်တစ်ခုအနေနဲ့ဒီ product ကမှန်မကွဲဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ပြောပြချင်တာတစ်ခုရှိတယ်အဲ့ဒါကမှန်မကွဲအကောင်ကတ်ထားတယ်ဆိုတိုင်း phone ကိုလက်လွတ်စပယ်တုံးလို့ရတာဆိုတာဆိုတော့အငယ်အဖေကတော့ no ပါပေါ့နော်အဲ့တော့မမတော်ရှိနေမတည်တော်စေသမားမရှိတယ်လို့ပဲကျွန်တော်တို့ဘလူးခွဲခွဲမကွဲတဲ့မှန်ဆိုတာတော့ကျွန်တော်အခုဒီဗီဒီယိုကိုရိုက်နေတဲ့အချိန်ဒီကတော့ထွက်မလာသေးဘူးဆိုတော့မှန်မကွဲတိုင်းမှာသူတို့ရဲ့ weak spot တွေရှိရေပေါ့နော်အဲ့တော့ခြုံထက်ပြီးမာကြောတဲ့အရာတွေနဲ့ခက်အားပြင်းပြင်းတိုက်မိတာမျိုးလို့တော့မဟုတ်ကိုပြုတ်ကျတဲ့ဂျမ်းပြင်း area ကညီညာမဟုတ်ဘဲနဲ့ဂျမ်းတန်းနေတာမျိုးဆိုလို့ရှိရင်ကတ်ထားတဲ့ tempered glass ကကွဲဖို့ရခိုင်တုံးများတယ်အဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ပြောချင်တာကမှန်မကွဲတွေကိုဝယ်တဲ့အခါမှာဆိုလို့ရှိရင်သူ့ကိုပေးရတဲ့ဈေးထက်ကိုယ်ဝယ်မဲ့ brand ကဘလို့ offer တွေပေးလဲဆိုတာကိုပို့ပြီးတော့မှတာစဉ်းစားသိချင်တယ်ပေါ့နော်အဲ့တော့ဒီ hack AI glass ဆိုလို့ရှိရင် premium quality ဖြစ်တဲ့အတွက်ကြောင့်မလို့သုံးရတဲ့ feeling ပိုကောင်းမယ်လုံးလုံးလောက်အကျန်းခံတဲ့အတွက်ကြောင့်လည်း phone ကိုပို့ပြီးတော့မှကာဝေးမှုပေးနိုင်တယ်အ
အဲအားလုံးတွေကကျွန်တော်အကြိုက်ဆုံးကတော့ one year warranty ပေးတာဆိုတော့ဈေးအနေနဲ့ကဒီ hack an glass memory တစ်ချက်ကို1,000,000နဲ့ကျတယ်ဆိုတော့ iPhone 3အတွက်ကိုကိုတွေက30ချီတုံးပြီးတော့မှ memory ကောင်းကောင်းတစ်ချက်ရဖို့တဲ့ဒီဈေးသုံးရမယ်ဆိုတော့အများကြီးတော့ကျွန်တော်ကမစင်စားသေးချင်ဘူးပေါ့နော်အဲ့တော့ကျွန်တော်အနေနဲ့လေဒီကောင်လေးကိုကက်ပြီးတော့မှစမ်းတင်တော့စမ်းသုံးတင်တော့တာသုံးကြည့်ပြီးဆိုတော့အရန်ကို extreme ဖြစ်တဲ့အခြေအနေကလွဲလို့ရှိရင်တော်တော်လေးကိုယုံကြည်စိတ်ချလက်ရှိဒီရနိုင်တဲ့ model တွေအနေနဲ့ကတော့ iPhone 10ကနေစပြီးတော့မှ iPhone 15 Pro Max ဒီ iPhone model ပေါ့22မျိုးရမယ်ပေါ့နော်အဲ့နောက်ပိုင်းကျလို့ရှိရင်လေအခြား Android flagship phone တွေအတွက်ကိုပါထုတ်ရောင်းပေးမယ်လို့လည်းဒါပြောတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံရဲ့ပထမဦးဆုံး1 year warranty ပါတဲ့ premium quality memory ကိုခံစားကြည့်နေလို့ရှိရင်ကျွန်တော်ကအပေါ်က decoration မှာဝယ်လို့ရနိုင်တဲ့ sign link လေးတွေကိုပေးထားတယ်ပေါ့နော်အားရနေတဲ့စင်ကိုရဲ့နိစရာ sign လေးတွေကိုတစ်ချက်စုံစမ်းပြီးတော့မှဝယ်သုံးလို့ရပါတယ်ကဲဝယ်သုံးပြီးသွားရလို့ရှိရင်သုံးရတာဘလို့နေလဲအချိန်လေးဘလို့ရှိလဲဘာညာလေးကိုလည်းတစ်ချက် comment မှာလာပြီးတော့မှပြောသွားပြီးပေါ့โอเคပါဒီနေ့ပြတော့ပါကျွန်တော်တို့နောက်ပြပါမယ်ပြန်ကြည့်ကြပါ Yeah.